စက်တမလကောင်ကနီလာမှာသူ့ကိုကျွန်တော်တွေ့ခဲ့တာအဲ့ဒီနေ့ကမိုးလင်းကနေမိုးချုပ်ထိမိုးရွာနေခဲ့တယ်ရွာပေါ်ကတော့နှစ်စဉ်အခုလိုအချိန်မျိုးမှာရွာတဲ့မိုးပုံစံပဲတောက်လျှောက်အမြင်မပြတ်အောင်အင်ဂျင်သက်သာနဲ့ရွာတဲ့မိုးမြေကလာရဲ့မတန်းတွေကိုမြေရှုပ်ပစ်လိုက်ပြီးမြေပေါ်ရေဆေးချလိုက်သလိုမျိုးသတိရစရာမှတ်မိစရာအမှန်တမ်းဟာရေတရော်တဲ့စီကနေရေမြောင်းတဲ့ရေမြောင်းတွေကမြစ်တ
ကျွန်တော်တို့တွေ့ကြတာကကျွန်တော်အလုပ်လုပ်တဲ့ကုမ္ပဏီကကြော်ညာတဲ့အနေနဲ့လုပ်တဲ့ပါတီမှာတွေ့ကြတာပဲကျွန်တော်ကနာမည်ရှိတဲ့လျှက်စစ်တဲ့သုံးကုမ္ပဏီတွေထုတ်လုပ်တဲ့ကုမ္ပဏီကြီးရဲ့ပြင်ပဆက်သွယ်ဌာနမှာလုပ်တယ်မြို့ဝကန်သုံးပစ္စည်းတွေကြော်ညာတဲ့ဌာနကတာဝန်ခံမှာမြို့ဝကန်သုံးပစ္စည်းကအမျိုးမျိုးအခုဥတီကြော်ညာနေတာကစောင်းဦးမှာလုပ်ကြမဲ့မင်္ဂလာလက်ထပ်ပွဲတွေနဲ့စောင်းရံသီဈေးပွဲပဲကျွန်တော်တာဝန်ကမျိုးသမီးဝယ်ကစင်းတွေမှာကျွန်တော်တို့ရဲ့ရောင်းကုန်တွေနဲ့ပတ်သက်လို့ဆောင်းမအဖြစ်ရေးသားတဲ့ဆောင်းမရှင်တွေနဲ့ဆက်ဆံရတဲ့ကိစ္စပဲအဓိကကတော့ကျွန်တော်တို့ရောင်းကုန်အပေါ်မတော်တရားတွေမရေးကြဖို့ဒီတော့ကျွန်တော်အလုပ်ဟာအတော်ညံသွားဖို့မလိုလောက်ဘူးမဂဇင်းကကျွန်တော်တို့ရောင်းကုန်တွေအပေါ်ဒူဒူနဲ့ပြည့်နှံ့နိုင်အောင်ရေးပေးခဲ့ရင်ကျွန်တော်တို့ကကျေးဇူးအတုံးပြန်တဲ့အနေနဲ့မဂဇင်းမှာကြေညာထည့်တယ်ဘုန်းနေကြီးအပြန်အလှန်ယူသေသမှုပြုတဲ့သဘောပါပဲသူကမျိုးသမီးမဂဇင်းရဲ့ editor ဆောင်းမရေးဖို့အချက်လက်ယူတဲ့အနေနဲ့ပါတီကိုလာတာဖြစ်ချင်တော့ကျွန်တော်ကသူ့ကိုတာဝန်ယူပြီးလိုက်ပြရတယ်ကျွန်တော်ကုမ္ပဏီအတွက်နာမည်ကျော် Italian designer ကပုံထုတ်ထားတဲ့ရေခဲဆက် coffee နဲ့ဆက် microwave နဲ့ဖြော်ရည်ညှစ်ဆက်စတာတွေကိုတစ်ခုချင်းလိုက်ပြရတယ်ရေးကြီးဆုံးအပိုင်းကတော့စူးစီးညီညွတ်မှုရှိနေဖို့ပဲလို့ကျွန်တော်ကရှင်းပြလိုက်တယ်လာပြီဆိုတဲ့ဒီဇိုင်းနဲ့လှုပ်ထားတဲ့ဟာတောင်သူ့ပတ်ဝန်းကျင်နဲ့တမန်မြတ်မှုမရှိရင်ဘာမှအရာတင်မှာမဟုတ်ဘူးဒီဇိုင်းရဲ့စီးစီးညီညွတ်မှုအယောင်ရဲ့စုစည်းညီညွတ်မှုဖွဲ့ဆက်ထားပုံရဲ့စုစည်းညီညွတ်မှုဒါဟာခဏိကာလတနေ့တမှာအချိန်အများဆုံးသုံးလိုက်တဲ့နေရာကစ်ချင်ပဲကစ်ချင်ဟာအရှင်မရဲ့အလုပ်စခန်းလေးလာရအရက်နားနေစရာအခန်းပဲဒါကြောင့်ပဲသူ့အနေနဲ့ကစ်ချင်ကိုတက်နိုင်သမျှတာယာမှုရှိအောင်လှုပ်ထားရတာပဲကျေဝဲအရေးမကြီးဘူးကြီးကြီးငယ်ငယ်ကစ်ချင်တစ်ခုရဲ့အရေးကြီးဆုံးလိုအပ်ချက်အခြေခံတစ်ခုကတော့စုစည်းညီညွတ်မှုရှိဖို့ပဲကျွန်တော်တို့ရဲ့ပစ္စည်းအစ်စ်တွေကဒီအချက်မှအခြေခံလို့ဒီဇိုင်းထုတ်ထားတာပါဥပမာဟောဒီဟာလေးကိုပဲကြည့်သူကကောင်းကျင်ရင်အဆုစားအထက်မှာရေးမှတ်တယ်ဒါပေမဲ့စိတ်ပါလှလို့တော့မဟုတ်ဘူးဆိုတော့သိတာတယ်ကျွန်တော်လိုပဲနေမယ်ကျွန်တော်တို့နေရာစလုံးဟာလှုပ်ဝတ်တရားတစ်ခုအနေနဲ့လှုပ်ဆက်ရှိတာလုပ်နေကြတာပါကျွန်တော်ပြောလို့ပြီးသွားတော့သူကရှင်ကမီးဘူကန်ကြီးအကြောင်းတိတ်သိတာပဲလို့ပြောတယ်။သူကဂျပန်လိုမီးဘူကန်ဆိုတဲ့စကားလုံးကိုတုံးတယ်။ kitchen ဆိုတဲ့အတုံးနှောင်းကိုမတုံးဘူး။ကျွန်တော်အလုပ်ပါလို့ပြန်ဖြေလိုက်ရင်ကျွန်တော်အလုပ်မှာကျွန်တော်ကျွမ်းကျင်ပါတယ်ဆိုတဲ့အပြုံးမျိုးနဲ့ပြုံးပြလိုက်တယ်။ဒီပြင်ကျွန်တော်ကချက်တာပြုတ်တာကြိုက်တယ်။ထူးထူးခြားခြားတွေတော့မဟုတ်ပါဘူး။နေ့တိုင်းခုပ္ပတာကိုချက်စားတယ်လို့ဆက်ပြီးပြောလိုက်တယ်။ကျွန်မစဉ်းစားကြည့်မိနေတာကမိဘကမှစူးစီးညီညွတ်မှုသဘောဟာလိုအပ်မှုတစ်ခုပဲလားဆိုတာပဲလို့သူကပြောတယ်ကျွန်တော်တို့ကတော့ kitchen လို့ပဲသုံးပါတယ်လို့ကျွန်တော်ကစကားလုံးအသုံးနှုန်းကိုထောက်ပြလိုက်တယ်တိတ်အရေးကြီးလာတယ်မဟုတ်ပါဘူးကုမ္ပဏီအနေနဲ့ကျွန်တော်တို့အင်္ဂလိပ်စကားလုံးသုံးစေချင်တာပါအိုးကျွန်မကိုခွင့်လွှတ်ပါဒါမင်းရဲ့ kitchen မှာလည်းစူးစီးညီညွတ်မှုသဘောဟာတိတ်အရေးကြီးသလားဆိုတာကျွန်မတွေးကြည့်မိတယ်ရှင်ကရောဘယ်လိုများထင်သလဲကျွန်တော်ကိုယ်ပိုင်မြင်လားလေစီကိုဖြုတ်လိုက်ကမှအမြင်ပေါ်လာမယ်လို့ပြုံပြပြလို့ရင်ပြောလိုက်မိတယ်ဒီနေ့တော့ချင်းညံ့နေပေါ့မိဘကမှစုစည်းညီညွတ်မှုသဘောထက်တခြားလိုအပ်တာလေးတွေလည်းရှိပါသေးတယ်ဒါပေမဲ့တခြားလိုအပ်တာတွေကရောင်းစားလို့မရဘူးဒီကနေ့လက်တွေ့နီလန်တခြားဖြစ်နေတယ်ကျွန်တော်တို့ရဲ့ကဘာကြီးထဲမှာရောင်းချမစားနိုင်တာကတိတ်အရာမဝင်ဘူးကဘာကြီးကဒေတာဓမ္မသဘောဆောင်တဲ့တကယ်ပဲလက်တွေ့နီတခြားဖြစ်နေတဲ့နေရာတစ်ခုလားကျွန်တော်က secret တစ်လိပ်ထုတ်လိုက်ပြီးမိချင်းနဲ့မိညစ်လိုက်တယ်။ကျွန်တော်မသိဘူး။ဒီစကားလုံးကတော့ဗစက်ထဲကဒီတိုင်းထွက်လာတာလို့ကျွန်တော်ပြောလိုက်တယ်။ဒါပေမဲ့အတော်အသုံးတည့်တယ်။ပြောရဆိုတော့လောကကိုင်းကလွယ်တယ်။လွယ်ပြောင်းလုပ်ပြီးပြောလို့ကောင်းတယ်။ပြောချင်ဆိုချင်တာကိုပို့ပြီးပြပြဖြစ်အောင်ပြောနိုင်တယ်။ဥပမာအနှစ်သာအပြင်တော့လက်တွေ့နီးတကြပဲလို့ပြောချင်ပြော။မဟုတ်ရင်လက်တွေ့နီးလန်းတကြဟာအနှစ်သာရပဲလို့ပြောချင်ပြော။
အဲ့ဒီသဘောမျိုးအရာရာကိုကြည့်နိုင်ခဲ့ရင်ရှုပ်ထွေးပွေလည်နေတဲ့ပြဿနာမျိုးစုံဖြစ်မလာနိုင်အောင်တားဆီးနိုင်ပါပဲ။တော့ကိုစိတ်ဝင်စားချက်ကောင်းတဲ့အမြင်ပဲ။ဒီလိုတော့လည်းမဟုတ်ဘူး။လူတိုင်းကအဲ့လိုတွေးကြတာပဲ။ဒါထက်စကားမဆက်ကျွန်တော်စီမှာရှမ်ပိန်ကောင်းကောင်းနေရှိတယ်။နည်းနည်းမြည်ကြည့်ပါလား။ကျေးဇူးပဲ။မြည်ကြည့်ကြပါလေ။ရှမ်ပိန်တောင်းရင်စကားဆက်ပြောလိုက်ကြတော့သူရောကျွန်တော်ပါ။တိတယ်မိတ်ဆွေတွေပေါ်လာတယ်။ကျွန်တော်တို့စီဝိုင်းလောကကြီးဆိုတာကလည်းရှောင်ပြေးပုံလို့ရလာအောင်မကြေလေတော့ရန်တန်ပြီးကြောက်ခဲလေးငါးလုံးနဲ့ပေါက်ကြည့်လိုက်ရင်တော့ကျွန်တော်တို့နှစ်ယောက်စလုံးနဲ့တည်ရလူတယောက်ယောက်ကိုတော့ထိမှာပဲထိပင်သူကကျွန်တော်ညီမနဲ့တက်ကလို့တကူတွေကထွက်ကြတာဒီတော့လေခုလိုအကြောင်းတွေဆက်လိုက်တော့ကျွန်တော်တို့နှစ်ယောက်သားအကြမ်းမှာပြောစရာစကားကမချုံးစရာမရှိတော့ဘူးသူကအိမ်တော့မရှိဘူးကျွန်တော်လိုပဲသူက26နှစ်ကျွန်တော်က31နှစ်သူက contact lens တက်တယ်ကျွန်တော်ကမျက်မှောက်ဝတ်တယ်။ကျွန်တော်လယ်စီကိုသူကသဘောကျတယ်။ကျွန်တော်ကသူ့အပေါ်အင်ကြီးလှကြောင်းချီချူကန်ဖွင့်တယ်။ကျွန်တော်နှစ်ယောက်သားအလုပ်ကြောင်းလက္ခဏာအကြောင်းတွေပြောရင်းအခြေအနေအကြောင်းတွေလည်းပြောပြသွားတယ်။တနည်းပြောရရင်တော့ကျွန်တော်တို့အချင်းချင်းစပြီးတယောက်ကိုတယောက်သဘောကျလာမိကြတယ်။သူကမက်လောက်ဆရာကောင်းတဲ့ရုပ်ရည်မျိုးစွာတာတော့မဟုတ်ဘူး။ကျွန်တော်လည်းသူနဲ့ရက်ပြီးစကားပြောနေမိလိုက်တယ်။မိနစ်20တောင်ကြာသွားတယ်။အဲ့ဒီအချိန်တွင်းမှာတော့သူ့ကိုမကြိုက်စရာရှာမတွေးမိဘူးပါတီပြီးတော့ဟိုတယ်ရဲ့ကော်တီအခန်းမှာဆက်ပြီးတော့ရင်စကားပြောကြရအောင်လို့သူ့ကိုဖိတ်လိုက်တယ်။အဲဒီစီမှာဆက်ပြီးစကားပြောပြသွားကြပြန်တယ်။ကော်တီအခန်းရဲ့ပက်ပက်လေးမြင်နေရတဲ့တကားကတဆင့်အပြင်ဘက်မှာမိုးရွာနေတာကိုတွေ့ရပေတဲ့မိုးတန်တော့မကြားရဘူး။မျိုးရဲ့မိအောင်တွေဟာမျိုးတွေထဲကနေတဆင့်ဝေဝေဝါနဲ့လှမ်းပြီးမင်းကြီးမယားအချက်ပေးနေကြသလိုပဲ။လူမရှိသလောက်ဖြစ်နေတဲ့ကော်ဒီအခန်းထဲကိုဘဝင်မကြစရာကောင်းတဲ့ငြိမ်သက်မှုကလွန့်ပြန်သွားတယ်။သူကအေးဆက်နေတဲ့ဒိုက်ဂရီတစ်ခွက်မှာတယ်။ကျွန်တော်ကတော့ဝီစကီကိုရေခဲနဲ့မှားလိုက်တယ်။နောက်တော့မှားထားတာတွေကိုတောက်ကြရင်ဘားတစ်ခုမှာအမျိုးသမီးနဲ့အမျိုးသားအဆုံရလို့အတော်ကလေးအမိမောက်တဲ့လာကြတဲ့အခါတယောက်နဲ့တယောက်ပြောလို့ရှိတဲ့စကားမျိုးဆက်ပြီးပြောကြတော့တာပေါ့။ကောလိပ်ကျောင်းတော့အကြောင်းဘလို့သချင်းမျိုးကြိုက်တယ်ဆိုတာမျိုးဘာကစားအကြောင်းခုရဲ့နေ့စဉ်ဘဝတွေကလေးချင်းပြုတ်မှုတွေကြောင်းနောက်တော့ကျွန်တော်ကစင်ကြီးအကြောင်းပြောပြလိုက်မိတော့တယ်ဘလို့ကဘလို့ဖြစ်လို့အဲ့ဒီအကြောင်းရောက်သွားတယ်ဆိုတော့မမှတ်မိတော့ဘူးကျွန်တော်အထင်တော့ကျွန်တော်တို့နှစ်ယောက်သားတရိတ်ဆန်တဲ့အကြောင်းပြောမိကြပုံရတယ်အဲ့ဒီကနေစကားဆက်သွားတာပဲဖြစ်မယ်အဲ့လိုမှမဟုတ်ရင်တော့ကျွန်တော်ဘာသာသတိမထားမိလိုက်ပေတဲ့ကျွန်တော်စိတ်ထဲမှာကျွန်တော်ပြောပြခြင်းနဲ့စင်ကြီးအကြောင်းနားထောင်မဲ့လူကိုရှာနေခဲ့ပုံရတယ်စင်ကြီးနဲ့ပတ်သက်လို့ကျွန်တော်ရဲ့အမြင်ကိုအပြည့်အဝပြောပြခြင်းနေဟိုအဲ့လိုမှမဟုတ်ရင်တော့တောက်ထားတဲ့အချိန်လေးနဲ့လေးများကျင်တာပဲဖြစ်မယ်။ဘာကြောင့်ပဲဖြစ်ဖြစ်စပြောလိုက်ပြီဆိုကြတဲ့ကကျွန်တော်သိလိုက်တာတခုရှိတယ်။ခုလိုခံမျိုးမှဘလို့မှမပြောသင့်တဲ့စကားဆိုတာပဲ။ဟုတ်တယ်။စင်ကြောင်းကိုကျွန်တော်အနေနဲ့ဘလို့မှထည့်ပြောဖို့မကောင်းဘူး။ပြောမယ့်အကြောင်းကဘလို့ပြောမှတော့ဘာမှချဲ့ထွင်ပြောစရာမရှိဘူး။ခွတ်တိစတုတ်တိုက်ထားတဲ့အကြောင်းမျိုးကိုကျွန်တော်လည်းခက်သက်သက်လေးပြောချလိုက်တယ်။ဖြစ်များဖြစ်ချင်တော့သူကစင်ကြီးပြောက်ွယ်သွားတဲ့ကိစ္စကိုအတော့ကိုစိတ်ဝင်စားနေတယ်။ကျွန်တော်ကစင်ကြီးကိုအချင်းချင်းတွေ့ဝူးခဲ့တယ်လို့လည်းပြောလိုက်ရော။သူကမိကမျိုးစုံဇက်တိုက်ပြီးတော့တာပဲ။ဘလို့စင်မျိုးလဲဘလို့လုတ်ပြီးလွတ်သွားတယ်လို့ကျွန်တော်ထင်တယ်လဲ။စင်ကဘာစားသလဲ။စင်ကြောင့်ရထဲကလူတွေမှာအနေရမရှိနိုင်ဘူးလား။စတာတွေအဆုံးပဲ။ကျွန်တော်ကတော့တရင်ထဲမှာပါလို့လူတိုင်းသိထားတဲ့အကြောင်းတွေလောက်ပဲပြောလိုက်တယ်။ဒါပေမဲ့သူကကျွန်တော်ရဲ့စကားအသွားလာကိုထောက်လို့တွေ့ကြည့်နေမိပုံရတယ်။ကျွန်တော်ကလည်းလိန်ညာထွက်ထင်ပြီးပြောတဲ့နေရာမှာသိမ့်မဆောင်လာဘူး။သူကနောက်ထပ်မှာဒါဒိုင်ဂရီတစ်ခွက်ကိုအသာတောက်လိုက်ရင်ကျွန်တော်ရဲ့မူမမှန်လာပုံကိုတတိမထားမိပုံနဲ့နေတယ်။စင်ကြီးပြောက်သွားတော့ရှင့်အနေနဲ့တုံလို့မတော်ဘူးလား။ဒါမျိုးဆိုတာဘယ်သူကမှတွေးမိတာမျိုးမှမဟုတ်ပဲ။ဟင်မဖြစ်မိဘူးလို့ကျွန်တော်ဖြေလိုက်တယ်ဖန်သားခွက်တစ်ခုထဲမှာထည့်ထားတဲ့အမီးလေးတစ်ခုကိုပတ်ယူလိုက်ပြီးဓာတ်ပိုင်းချိုးလိုက်မိတယ်ပြီးမှအတချမ်းကိုပါဇက်ထည့်ထည့်လိုက်တယ်ဇပွဲတော့ကောင်လေးကဆစ်လိပြပြအဟောင်းကိုတင်းသွားပြီးအစ်စ်တစ်ခုလာချပေးတယ်သူကကျွန်တော်စီရတစ်ခုခုကြားရလိမ့်မလားဆိုတဲ့သဘောမျိုးနဲ့ကြည့်နေတယ်ကျွန်တော် secret delay ထုတ်လိုက်ပြီးမိညှိလိုက်တယ်လုံခဲ့တဲ့၃နှစ်လောက်ကကျွန်တော်ဆစ်လိဖြတ်ခဲ့ဘူးတယ်ဒါပေမဲ့စင်ကြီးပြောက်သွားကြတဲ့ပြန်တောက်နေမိရဲ့မဖြစ်လို့မဖြစ်မိဘူးလို့ပြောရတာလဲရှင့်အနေနဲ့တွတ်ထားမိရဲ့လို့ဆိုကြတာလားသူကမေးတယ်မဟုတ်ဘူး
ကျွန်တော်အနေနဲ့မတွေ့မိပါဘူးလို့ပြောရင်ပြောလိုက်မိတယ်ပြီးမှဒီနေ့တော့စင်ကြီးတကောင်ဟာရုတ်တရက်ပျောက်သွားတယ်ဆိုတာမျိုးကိုဘလို့မှတွေ့ကြည့်ထားလို့ရနိုင်တာမျိုးမှမဟုတ်ပဲအဲ့ဒီလိုဖြစ်လာမယ်လို့ဘလို့မှထင်ထားလို့မှမရနိုင်ပဲဘလို့ရုတ်တရက်စနစ်နဲ့မှတွေ့ကြည့်လို့မှမရနိုင်တာပဲလို့ပြောလိုက်တယ်ဒါပေမဲ့ရှင်ဖြေတဲ့ပုံကစမ်းတယ်ကျွန်မကရှင်ကိုဒါမျိုးဆိုတာဘယ်သူမှတွေးမိထားတာမျိုးမှမဟုတ်ပဲလို့ပြောတော့ရှင်ကဟင်မဖြစ်မိဘူးလို့ဖြေတယ်။တမန်အဖြစ်တော့လူတွေအနေနဲ့ဖြေကြရင်ဟုတ်တယ်ခင်ဗျားပြောတာအမှန်ပဲလို့ဖြေကြမှာ။မဟုတ်ရင်ဟုတ်ပါရဲ့အတော်ကိုဦးချောင်ချောင်ဖြစ်เสียကောင်းတာပဲလို့ဖြေမှာ။သူ့ဘက်ကိုအသာကြည့်ရင်ကျွန်တော်ခေါင်းညိတ်တယ်လို့မျိုးမရေမရလှုပ်ပြလိုက်တယ်။လက်ကိုအသာမြောက်ပြီးစပွဲတွေကိုလှမ်းခေါ်လိုက်တယ်။နောက်ထပ်ဘာမှမပြောပြကြလို့ငြိမ့်နေတယ်။ကျွန်တော်ကတော့နောက်ထပ်ယူလာမယ့်ဝီစကီတစ်ခွက်ကိုမျှော်နေမိတယ်။ကျမအနေနဲ့နားမလည်နိုင်တာရှိတယ်လို့ခင်ညင်ညင်သာသာနဲ့သူကပြောပြတယ်။ရှင်နဲ့ကျမတို့စကားပြောနေကြတာချောလို့ပြီးခဲ့တဲ့မိနစ်ပိုင်းလေးထိပဲ။ဆင်အကြောင်းရောက်လာတဲ့ထိပဲဆိုကြပါစို့။အဲ့ဒီလေရောက်ပါဘာဖြစ်သွားမှမသိတော့ဘူး။ကျမလည်းနားမလည်နိုင်ဘူး။တခုတော့လွဲနေရရှိလိမ့်မယ်။ဆင်မဲလားကျမရဲ့နေရွက်ကပဲ။အကြားလွဲနေသလားမသိဘူး။ခမင်းနာကကောင်းပါတယ်လို့ကျွန်တော်ကပြောလိုက်တယ်။ဒီလိုဖြစ်ရှင်မယ်ရှင်မပြဿနာရှိနေပုံရတယ်ကျွန်တော်ဖန်ကန်ထဲကိုလက်ညှိုးထည့်လိုက်ပြီးရေခဲတုံးကလေးတွေကိုမှွေးနေလိုက်မိတယ်ဝီစကီဖန်ခွက်နဲ့ရေခဲတုံးလေးကိုထိသွားတဲ့အခါကျွန်တော်ကြိုက်တယ်ပြဿနာပဲရလို့တော့ကျွန်တော်မခေါ်ချင်ဘူးဒါပေမဲ့လည်းတိတ်တော့အရေးကြီးကိစ္စမဟုတ်ပါဘူးကျွန်တော်အနေနဲ့ကလည်းဘာမှဖုံးကွယ်ထားစရာမရှိဘူးကျွန်တော်ကစကားပြောမကောင်းလာတော့ဘာမှမပြောတာပဲကောင်းလိမ့်မယ်ဒါပေမဲ့လည်းခင်ဗျားပြောတာကတော့အမှန်ပဲအတော်ကိုစမ်းတဲ့ကိစ္စ။ဘာကိုဆိုလိုတာလဲ။ကျွန်တော်ကဝိလေကြောင့်ပဲလုံးလိုက်ပြီးတဲ့ထွက်ပေါက်မရှိဘူး။ဒီတော့လဲအကြောင်းစုံရှင်းပြရုံပေါ့။ဝီစကီကိုတငုံငုံလိုက်ပြီးဆက်ဆုံခင်ပြလိုက်တော့တယ်။အကြောင်းကတော့ဒီလိုစင်ကြီးပြောင်းမသွားခင်နောက်ဆုံးတွေ့လိုက်ရတဲ့လူကကျွန်တော်ပဲဖြစ်မယ်။မေလ18ရက်ညနေဘက်9:00ကျော်မှကျွန်တော်ကတွေ့လိုက်ရတယ်။စင်ကြီးပြောက်သွားတယ်ဆိုတာကိုသတိထားမိကြတာကမေလ18ရက်နေ့ကမှလောက်မှအဲ့ဒီကြားထဲမှာဘယ်သူမှမတွေ့လိုက်ကြဘူးမတွေ့ကြဆိုစင်ကညနေ6နာရီထုံးမှသူ့အိမ်ထဲတွင်ပြီးသောက်ခက်လိုက်ကြတာကိုကျမနားမရှင်းတာတကူကတကယ်လို့စင်ကညနေ6နာရီမှစင်လောင်အိမ်ထဲတွင်လိုက်ပြီးဆိုရင်ရှင်ကဘယ်လိုလုပ်ပြီး9နာရီမှတွေ့ခဲ့ရတာလဲစင်လောင်အိမ်ရဲ့နောင်နာစီမှာတောင်ကမူစာလေးတစ်ခုရှိတယ်တော်လေးတော့မဆောက်တယ်တရားရောက်ကပိုင်နေမြည်ပဲလူသွားလဲရဲ့ပိုင်ရမရှိဘူးအဲ့ဒီတောင်ကမူလေးရဲ့နောင်နာတနေရာကနေကြည့်နေရင်စင်လောင်ရင်ကိုကောင်းကောင်းမြင်ရတယ်အဲ့ဒီနေရာလေးကိုကြည့်တာကတော့ကျွန်တော်တယောက်ပဲရှိမှာအဲ့ဒီနေရာလေးကိုကျွန်တော်တွေ့လိုက်ရတာကလည်းတကယ်တော့အမှတ်မထင်ပဲဒီနေ့ကနေတနေ့မှာခြေဥတရာလျှောက်သွားရင်လမ်းပြတ်ပြီးအဲ့ဒီတောင်ကမူစာလေးရဲ့ထိပ်စီရောက်သွားတယ်အဲ့ဒီစီမှာလူတယောက်ထိုင်လာတဲ့ငင်းငင်းကြီးကွက်လက်လေးတစ်ခုတွေ့လိုက်တယ်ချုံဘူးလေးချာကနေအောက်ဖက်စီကိုကြည့်လိုက်တော့ဆင်လောင်ရဲ့အမိုးကိုတွေ့ရတယ်အမိုးရဲ့အဆက်မှာကလေဝင်လေထွက်ရကိုဖောက်ထားတဲ့အပေါက်ကြီးတစ်ခုရှိတယ်အဲ့ဒီအပေါက်ကြီးကနေဆင်ရင်ထဲကိုကောင်းကောင်းကြီးမြင်နေရတယ်အဲ့ဒီနောက်တော့ကျွန်တော်လည်းမကြာခဏဆိုလို့အဲ့ဒီကိုသွားလိုက်ရှိပြီးဆင်လောင်အင်ကြီးကိုလှမ်းပြီးကြည့်လိုက်ရှိလာတယ်အလေးကျင့်လေးတစ်ခုလိုတောင်ဖြစ်လာတယ်ခင်ဗျားကဘာဖြစ်လို့ဒီလိုလုံးရတာတုံးရဲ့လို့တယောက်ယောက်ကသာကျွန်တော်ကိုမေးခဲ့ရင်ကျွန်တော်မှပြည့်စုံလာတဲ့စင်ကြီးပြည့်ပြည့်စရာရှိမှာတော့မဟုတ်ဘူးပြောမယ်ဆိုရင်တော့ကျွန်တော်ရဲ့ကိုယ်ပိုင်ချိန်လေးထဲမှာကျွန်တော်ဘာသာထိုင်ပြီးစင်ကြီးကိုကြည့်နေရတာကိုကျင့်နေနေလို့ပဲလို့ပြောရမှာပဲဒီထက်တော့ဘာမှမပေါ်ဘူးစိတ်မောင်းသွားတဲ့ခါမှတော့မမြင်ရတော့ဘူးပေါ့လေအစောပိုင်းမှာတော့စင်တိန်သမားကစင်ကြီးကိုအစာကျွေးစင်ယုံကိုတန့်စင်ဆိုတာတွေလုပ်နေတဲ့ခါမှမီးဖွင့်ထားတယ်လို့စင်နဲ့စင်တိန်သမားတို့ရဲ့မြင်ကွင်းကိုအသေးစိတ်မြင်နေရတတ်တယ်ကျွန်တော်မျက်စိနဲ့ဆွဲသွားတာတကူကတော့ဆင်လောင်ရင်ထဲမှာတွေ့ရတဲ့စင်ကြီးနဲ့စင်တင်းသမားတို့ရဲ့ကြားကခင်မင်မှုတွေ့တာမှုရှိနေကြပုံပဲဆင်လောင်ရင်အပြင်ဘက်မှာစင်ကြီးရှိနေတဲ့အခါအဲ့ဒီခင်မင်ပုံတွေ့တာပုံတွေကိုမမြင်ကြရဘူးသူတို့ရဲ့ခင်မင်ပုံတွေ့တာပုံတွေကိုသူတို့ရဲ့လှုပ်ရှားမှုတွေကြားကတွေ့ရတယ်ကြည့်ရတာကတော့နေဘက်ပိုင်းမှာလူလူတူတူတွေအမြင်အောက်မှာသူတို့ရဲ့ခင်မင်မှုတွေကိုဖုံးကွယ်ထားကြပြီးသူတို့ဘာသာရှိကြတဲ့ညနေပိုင်းကြကမှဖော်ထုတ်ကြတယ်လို့ပဲဒါပေမဲ့လည်းစင်ကြီးနဲ့စင်တယ်ကသူတို့ဘာသာစင်လောင်ယုံထဲမှာနေကြတဲ့အခါတမျိုးတစ်ပုံဆက်ဆံကြတယ်လို့ပြောချင်တာတော့မဟုတ်ဘူးစင်ကြီးကသူ့ထုံးစံတိုင်းပဲရက်နေတယ်စ
Sen thang thama le, tu lo se shi ra re go, tu lo ne cha tai me lo de. Sen ji go bhi jan ji ne tai cho tan sen pe, sen chi re cho, sen ji ya sa jan ne tai, tu ro na uye cha ga nui te mu ro go to, pa lo ma tan de ya phe se am shi me me te mu. Sen thang thama ga sen lao yon we cha mi go le jen ne ro, sen thang thama ya cho bhi go, sen ji ya tu na mao ne, ta po pe ne ra de. Sen ji ga di lo lo da go pe, chan o chi mo wa nai go. Sen we go shin, ใจตล่ะหลุดตัวมาเลยใช่มั้ยสรุปว่าไอ้สินจี้ก็มาหมอบกูสินนี่ก็ရှင်ตบอจาตล่ะลูกถ้าไม่เปลี่ยนเนี่ยเอิ่มเปลี่ยนสนใจไล่တော့สินนี่ก็จนตบอจาเลยลูกပြောมาเว้ยหลุดจนก็ဖြည့်ไล่ไปตรุเนี่ยปะตะลูกสိတ်ဝင်จาไม่ได้ตะคุกูรอตะคุกูเว้ยจนอะเทนเนาะจนอนี่เนี่ยสินนี่ก็อเมยเว้ยตบอจาနေมีเลยเทนเนี่ยบ้าจังมันတော့ไม่ติดหนูเสร็จပြောไล่ไปเลย အင်းဒီကလည်းနေဝင်သွားရဆိုတာနဲ့ရှင်လဲတောင်ကမူလေးဘောတက်ပြီးစင်ကြီးနေမိမယ်လို့ကျမထင်တယ်မေလာဘယ်နေ့လဲမေလာဆက်ကနေရပါညခွန်နှစ်နိုင်အဲ့ဒီတော့ကနေတာရှိလို့တော့ကောင်းကင်ကြီးတခုတော့ရေးရဲတောင်နေလို့ဆင်လောင်နေမှာတော့မီးတွေထွန်းထားတယ်အဲ့ဒီတော့ကဆင်ရောဆင်သိန်းသမားပါခါရင်းနဲ့မတူတမူထူးကြနေသလားအင်းထူးလဲထူးရဲ့မထူးလဲမထူးလို့ပဲပြောရလိမ့်မယ်ထင်တယ် ကျွန်တော်အနေနဲ့သေးသေးချာချာကြီးတော့မပြောနိုင်ဘူးကျွန်တော်ရှေ့တက်တက်မှာရက်နေကြတာမဟုတ်တော့လဲပြောရခက်သားဒီတော့ကျွန်တော်ဟာယုံကြည်ကိုးစားလောက်တဲ့မျက်မြင်သက်သေတော့လဲမဟုတ်ဘူးအဲ့ဒီမှာဘာတွေဖြစ်သလဲဖြစ်ပုံပြက်ပုံသေချာဘယ်လိုလဲကျွန်တော်လဲဝီစကီငုံငုံလိုက်ပြန်တယ်ခုနေတော့ဝီစကီကရေရောင်ပြောင်းနေပြီပြင်ပမှာကတော့မိုးကယွာလို့ကောင်းနေတော့ဘယင်ကထက်တော့ပိုပြီးသဲလဲမလာဘူးဆဲလဲ
မှာတော့ဘာမှမဖြစ်ဘူးစင်ကြီးနဲ့စင်ထင်းသမားကတော့သူတို့ရဲ့ထုံးစံအတိုင်းပဲစင်ရစားတယ်စင်ထင်းသမားကတန်ရှင်းရေးလုပ်တယ်သူတို့ချင်းစော်ကစားကြတယ်သူတို့ရဲ့ထုံးစံအတိုင်းရင်းနေနေပေါ့ခါတိုင်းနဲ့မတူထူးခြားသွားတာကသူတို့ရဲ့အပြည့်မှုတွေမဟုတ်ဘူးသူတို့ကိုမြင်နေရတဲ့ပုံမတူတာသူတို့ရဲ့အရွယ်စားပမာဏကခါတိုင်းလိုမဟုတ်ဘူးအရွယ်စားပမာဏဟုတ်လားဟုတ်တယ်အရွယ်စားပမာဏသူတို့ရဲ့ခန္ဓာကိုယ်အရွယ်စားပဲ။စင်ကြီးနဲ့စင်တင်းရဲ့ခန္ဓာကိုယ်အရွယ်စား။သူတို့ရဲ့အရွယ်စားပမာဏဟာတနည်းတစ်ပုံပြောင်းသွားတယ်လို့မြင်မိတယ်။ကျွန်တော်စိတ်ထဲမှာဖြစ်လာမိတာကတော့သူတို့ရဲ့ဈာမမတူညီတဲ့ကွာဟနေတဲ့အရွယ်စားဟာကြုံဝင်လာတယ်လို့ပဲ။သူကတော့သူ့ရဲ့အခြေကိုဒိုင်ဂရီထည့်ထားတဲ့ဖန်ခွက်ပေါ်မှာအတော်ကြအောင်စူးစိုက်ထားတယ်။ဖန်ခွက်ထဲကရေခဲတွေကတော့ရေပြောပြီးကောက်တေးတွေဈာမပင်လေရေစီးချောင်းလေးတစ်ခုလိုဖြစ်နေတာကိုကျွန်တော်ကတွေ့နေရမိတယ်ဆိုလိုတာကဆင်ဟာသေးသွားတယ်ဆိုတဲ့သဘောလားသူကမေးတယ်မဟုတ်ရင်ဆင်နှင်းကကြီးသွားတာဖြစ်မယ်မဟုတ်သေးရင်တော့တပြိုင်တည်းပြောင်းသွားကြတာဖြစ်မယ်ဒီเจ้าကိုပလိတ်တွေကိုရှင်ပြောမပြဘူးလားမပြောဘူးဘယ်ပြောလို့ဖြစ်မှာလဲလို့ကျွန်တော်ကဖြေလိုက်တယ်ပြောလဲကျွန်တော်ကိုယုံညံ့မှာမဟုတ်ဘူးကျွန်တော်ဟာဆင်ကိုအဲ့လိုထိုင်ကြည့်နေလေးရှိတယ်လို့ပြောလိုက်ပြန်လဲကျွန်တော်ဟာသူတို့အတွက်အဲ့ဒါဖြစ်စရာပုံကိုဖြစ်သွားမှာပဲစင်နဲ့စင်ထင်းရဲ့ခြေကအရွယ်ပမာဏပြောင်းသွားတယ်ဆိုတာကရောသိချင်ရဲ့လားဖြစ်နိုင်တယ်ဖြစ်နိုင်တယ်လို့ပဲကျွန်တော်ကတော့ပြောရလိမ့်မယ်ကျွန်တော်မှပြစရာဘာတတ်သိမှမရှိဘူးကျွန်တော်ပြောခဲ့တဲ့အတိုင်းသူတို့လေဝင်ပေါက်ကြီးရတဲ့ဆင်ကျွန်တော်ကကြည့်နေတာ哦အဲ့လိုကြည့်ကြတာလဲအချိန်ပေါင်းမြောက်များစွာဒီတော့လဲသူတို့ရဲ့အရွယ်ဆန်းတဲ့ပတ်သက်လို့မြင်မှားသွားတယ်ဆိုတာကလည်းမဖြစ်နိုင်ဘူးလို့ကျွန်တော်ထင်တယ်ပြောရရင်တော့အဲ့တုန်းကကျွန်တော်မျက်စိတွေများအမြင်မှားလေသလားလို့တောင်ထင်ခဲ့မိသေးတယ်မျက်တောင်ခက်ကြည့်ခေါင်းခါကြည့်ဘာလို့လို့ဆင်းရဲအရွယ်ကပြောင်းမလာဘူးတေးနေရပြန်ကြီးမလာဘူးဒီတော့လဲကျွန်တော်စိတ်ထဲမှာဒီမျိုးကနောက်ထပ်ဆင်ခက်သေးသေးတကောင်များဝယ်လိုက်လေသလားလို့တောင်ထင်လာလိုက်မိတယ်ဒါပေမဲ့ဒီလိုသတင်းမျိုးမကြားမိဘူးစင်နပတ်သက်တဲ့သတင်းမှန်သမျှကိုကျွန်တော်ကတခုမှမလွတ်ခဲ့ဘူးဒီတော့ကျွန်တော်မြင်နေရတဲ့ဆင်ဟာနောက်ထပ်ဆင်အစ်တကောင်မဟုတ်ရင်ဖြင့်ရှိနေတဲ့ဆင်ကြီးကတချောင်းချောင်းချောင်းချုံသွားတာပဲဖြစ်မယ်ကျွန်တော်ကြည့်နေသေချာသတိထားလာမိတာကသေးနေတဲ့ဆင်ဟာအရင်ကကြီးနေတဲ့ဆင်ကြီးအတိုင်းတထရတယ်ဆင်ကြီးကိုရေချိုးပြီးဆင်ကြီးကမြေကြီးကိုဖနှောက်နဲ့ပေါက်တယ်လို့ဆင်လေးကလည်းလှုပ်တယ်ဆင်ကြီးကသူ့နှမောင်းနဲ့ဆင်ထင်းရဲ့ကြိုးကိုပုတ်တယ်လို့စင်လေးလေးလှုပ်တယ်
ရင်ခွင်းကတော့အစမ်းကျယ်လွန်လာတယ်။ဆင်လောင်ရဲ့လူဝင်မောက်ကတည်းကကြည့်မြင်နေရတဲ့ကျွန်တော်စီမှာအတွေ့အမျိုးရလာတယ်။ဆင်လောင်ရင်ထဲကိုထူးခြားတဲ့ကာလာတရားတစ်ခုကတိုးဝင်သွားနေတယ်လို့ခံစားရလာမိတယ်။ဘယ်မှမှမဟုတ်ဘူး။ဆင်လောင်ရင်ထဲမှာကျွန်တော်အမြင်ထဲမှာတော့ဆင်ကြီးနဲ့ဆင်နှင်းတို့ဟာသူတို့ကိုလှမ်းခြုံထားလိုက်တဲ့အနေအထားအဖြစ်အပျက်တစ်ခုမှာကျင်းနဲ့တာယာစွာနဲ့ဝင်ရောက်သွားခဲ့တယ်။ဒီလိုမှမဟုတ်ရင်အဲ့ဒီအနေအထားအဖြစ်အပျက်တစ်ခုဟာဆင်ကြီးနဲ့ဆင်နှင်းတို့အပေါ်အတိုင်းအတာတစ်ခုအထိလွှမ်းမိုးထားနိုင်ခဲ့ပြီလို့ပြောရလိမ့်မယ်။ဆင်လောင်ရင်ထဲကမြင်ကွင်းကိုကျွန်တော်ကြည့်နေလိုက်မိတာအလုံးပေါင်းနိုင်ဝက်ပြပြလောက်ရှိသွားတယ်။ခုနှစ်နိုင်ခွဲမှာမီးတွေပိတ်သွားတယ်။ခါတိုင်းထက်စောတယ်။အဲ့ဒီကဆလို့အလုံးပေါင်းသွားတော့တာပဲ။ကျွန်တော်ကတော့ထိုင်နေကြနေရာမှာဆက်ထိုင်နေရင်မီးတွေများပြန်လင်းလာလိမ့်မလားလို့ညွှန်နေမိပေတဲ့နောက်ထပ်ပြန်လင်းမလာတော့ဘူး။အဲ့ဒီအချိန်ကတော့ဖြင့်စင်ကြီးကိုကျွန်တော်နောက်ဆုံးမြင်လိုက်ရတဲ့အချိန်ပဲဒီတော့ရှင့်အနေနဲ့ယုံမှတ်ထားတာကစင်ကြီးကတပြေးပြေးကျုံသွားလိုက်တာနောက်ဆုံးဆင်လောင်ရဲ့တန်တိုင်းနေချာကရှော့ထွက်ပြီးလွတ်သွားတာပဲဒီလိုမှမဟုတ်ရင်တပြေးပြေးချင်းကျုံသွားရတာကလုံးလုံးပြုတ်ွယ်သွားကြရောပဲလို့မဟုတ်လားမပြောတတ်ဘူးလို့ကျွန်တော်ဖြေလိုက်တယ်ကျွန်တော်ပြောခဲ့တာတွေဟာမျက်စိနဲ့တွေ့ခဲ့ရတာတွေပဲပိုလို့မရှိဘူးအဲ့တော့ဘာတွေဖြစ်တယ်ဆိုတာတွေးမကြည့်ဘူးကျွန်တော်တွေးခဲ့မြင်ခဲ့ရသမျှတွေကခိုင်မာလွန်းလို့မှန်ရအောင်ပြောရရင်ကျွန်တော်အနေနဲ့အဲ့ဒီထက်ပိုပြီးမြင်ကြည့်စရာမရှိတော့ဘူးလို့ဆက်ပြီးပြောလိုက်မိတယ်ဆင်ကြီးပြောက်ွယ်သွားတဲ့ပတ်သက်လို့ကျွန်တော်အနေနဲ့ပြောနိုင်တာကတော့ဒါပဲကျွန်တော်တွေးပြီးပူခဲ့တဲ့အတိုင်းပဲဆင်ကြီးရဲ့ဇလံသိပ်ပြီးပြီးပြည့်စုံနေတယ်ထပ်ပြည့်စရာထုတ်ပြည့်စရာမရှိဘူးဘာနဲ့မှမဆက်အပ်တဲ့ဇလံတစ်ခုလိုပဲဒီတော့လေခုကမှတွေ့ကြရတဲ့မျိုးသားတယောက်နဲ့မျိုးသမီးတယောက်တို့ကြားမှာပြောလို့ဆိုလို့ကောင်းလာတဲ့ဇလံတစ်ခုတော့မဟုတ်ဘူး။စင်ကြီးကြောင့်လည်းပြောလို့ပြီးသွားကျွန်တော်ကြားမှာညီသက်ချင်းအားပဲဆုံမှုသွားတော့တယ်။စင်ကြီးတကောင်လုံးပျောက်သွားတယ်ဆိုတော့ဇလံဆုံးမှတော့ဖြင့်ဘာအကြောင်းမှဆက်ပြောစရာရှိတော့မှလဲ။ဘာမှဆက်ပြောစရာမရှိတဲ့အကြောင်းကပြောလို့ပြီးသွားပြီပဲမဟုတ်လား။ तू ကတော့ကော့တေးဖန်ခွဲရဲ့နှကမ်းမော်ကိုသူ့လက်ချောင်းလေးနဲ့ပုတ်တက်နေတယ်။ကျွန်တော်ကတော့ဖန်ခွဲအောက်ခံများလေးပေါ်မှာရေးထားတဲ့စလုံးတွေကိုအချင်းချင်းဖတ်နေလိုက်မိတယ်။ကျွန်တော်အနေနဲ့သူ့ကိုစင်ကြီးအကြောင်းဘယ်နည်းနဲ့မှပြောပြလိုက်ဖို့မကောင်းဘူး။ဒီအကြောင်းကလည်းသူ့ကိုမှစိတ်လွတ်လပ်လွန်းနဲ့ပြောပြဖို့ကောင်းတဲ့ဇလံမျိုးမဟုတ်ဘူး။ငင်းနေရတော်လေးကြာသွားတော့မှသူက"ကျမငငယ်တော့ကကျွန်တော်ကောင်ပျောက်သွားခဲ့ဘူးလေ"လို့စပြီးပြောတယ်။ပြီးတော့မှတကယ်တော့လဲကျွန်တော်ကောင်ပျောက်သွားတယ်စင်ကောင်ပျောက်သွားတာတူတော့မတူဘူးပေါ့ဟိုထပ်ပြောပြန်တယ်ဟုတ်တယ်မှန်ပဲဘလို့မှရှင်းလို့မရတဲ့ကိစ္စပါအရွယ်ပဲကြည့်ဘူးနိုင်ဝင်းလောက်ကြတော့ဟိုတယ်ပြင်ဘက်ကိုထွက်လာခဲ့ကြတယ်လမ်းခွဲကြဖို့အပြန်လဲနှုတ်ဆက်ကြရင်သူကအဖော်ဘက်ကကော်တေးခန့်မှာတယ်မှာသူ့ထီးချင်ရခဲ့တာကိုသတိရလိုက်မိတယ်ကျွန်တော်ကပဲအဖော်ဘက်ကိုတက်ပြီးသွားယူပေးလိုက်တယ်ထီးရတော့အုံနေခဲ့ရအောင်လက်ကင်ခက်ကြီးကြီးရဲ့ကျေးဇူးပဲလို့သူကပြောတယ်ကောင်းသောညပါခင်ဗျာလို့ကျွန်တော်ကပြန်ပြောလိုက်တယ်သူနဲ့ကျွန်တော်တွေ့ရအဲ့ဒါနောက်ဆုံးပဲတယ်လီဖုန်းကနေတော့တစ်ခါစကားပြောဖြစ်တယ်ပြောတာကလည်းသူ့ဆောင်မအကြောင်းပါစကားပြောနေရင်လည်းသူ့ကိုညစာစားဖို့ဖိတ်ရင်ကောင်းမလားလို့တွေးလိုက်မိပေတယ်မပြောပြလိုက်ဘူးဘယ်လိုပဲဖြစ်ဖြစ်ဒါကလည်းသိအရေးကြီးလာတဲ့အကြောင်းမှမဟုတ်ပဲပြောက်ကွယ်သွားခဲ့တဲ့စင်ကြီးကိစ္စဖြစ်ပြီးခရေကအခုလိုမျိုးကျွန်တော်မှဖြစ်တတ်တယ်စိတ်ထဲမှာတခုခုလှုပ်ရှင်သလိုဖြစ်လာတိုင်းတကယ်ပဲလှုပ်ရမှာလားမလှုပ်ရဘူးလားဆိုတာကိုမဆုံးဖြတ်နိုင်ဘူးလို့ဖြစ်လာတယ်။ဒါကတလေကျွန်တော်စိတ်ထဲမှာဖြစ်လာတတ်တာတခုရှိတယ်။ကျွန်တော်ရဲ့ပင်ဝန်းကျင်မှာရှိနေတာတွေဟာသူတို့ရဲ့ပင်ကိုအရွယ်စားအတိုင်းတာပမာဏအတိုင်းမဟုတ်ကြတော့သလိုပဲ။တကယ်တော့ကျွန်တော်ရဲ့အာယုံထွေပြောင်းမှုပဲဖြစ်မယ်။အာယုံအခြေခံသိမှုကလှည့်စားလိုက်ပုံရတယ်။စင်ကြီးကိစ္စဖြစ်ပြီးကလေးကကျွန်တော်ရဲ့အတွင်းထဲကရွေစားအတိုင်းတပမာဏနဲ့ပသက်တာတွေဟာဖောက်လဲဖောက်ပြန်ဖြစ်သွားကြပုံပဲအဲဒါကြောင့်ကျွန်တော်ရဲ့အမြင်အာရုံမှာကပေါတိကပေါချာတွေဖြစ်လာတာဖြစ်မယ်ကျွန်တော်ရဲ့အတွင်းထဲမှာတစ်ခုခုတော့တစ်ခုခုဖြစ်ကောင်းဖြစ်နေမယ်ကျွန်တော်အနေနဲ့တော့ဒိဋ္ဌဓမ္မလောကကြီးရဲ့ဖြစ်ပြနေခြင်းတွေကရတဲ့အမြင်တွေးတွေမှာအခြေခံလို့ရေခဲဆက်တို့ပမုတ်မိခင်ဆက်တို့ကော်ဖီနှက်ဆက်တို့ဆက်ပြီးရောင်းချနေရင်သမွေးနေတော့မယ်ဒေတာဓမ္မကြာကြာတွေးနိုင်လေးလေးရောင်းကောင်းလေးပဲကျွန်တော်ပြောလို့လေဝယ်သူတွေကပိုကြလာတယ်
ကုမ္ပဏီအနေနဲ့လည်းရထားချက်တဲ့ကိုအောင်မြင်လာခဲ့တယ်။အကြောင်းကတော့လူတွေဟာကဘာကြီးလို့ကျွန်တော်တို့သတ်မှတ်လက်ခံထားတဲ့ကစ်ချင်ရဲ့စုစည်းညီညွတ်မှုကိုရှာဖွေလာကြလို့ပဲ။ဒီဇိုင်းရဲ့စုစည်းညီညွတ်မှု၊အရောင်ရဲ့စုစည်းညီညွတ်မှု၊ဖွဲ့ဆက်ထားပုံရဲ့စုစည်းညီညွတ်မှု။သတင်းစာထဲမှာတော့စင်ကြီးအကြောင်းကိုဘာမှမရေးကြတော့ဘူး။ရဲကလူတွေအနေနဲ့ကတော့ကာကသူတို့မျိုးဟာစင်တကောင်ပိုင်ခဲ့ဘူးတယ်ဆိုတာတောင်သတိမရကြတော့ဘူးစင်ထားတဲ့နေရာတစ်ခုလုံးမှာပေါက်နေတဲ့မြက်တွေတောင်ဖြူရောကုန်ကြပြီအဲ့ဒီနေရာရောက်ရင်စောင်းရောက်ပြီလို့တောင်ထင်လာရတယ်စင်ကြီးနဲ့စင်နှင်းတို့ကတော့လုံလုံချင်းပျောက်ကွယ်သွားကြပြီဘယ်တော့မှပြန်လာကြမှာမဟုတ်တော့ဘူး